ပကိုးတိုင်းရွှေတောင်မြို့မှာမော်တော်ဆိုင်ကယ်ဘိန်းခွန်ကိုတအိမ်တဆင်းကောက်ခံနေလို့ဒေသခံတွေမကြေမနက်ဖြစ်နေကြပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်ပကိုးတိုင်းပြည်ခရိုင်ရွှေတောင်မြို့နယ်စီရင်သာရဲအဖွဲ့နဲ့တက်ဆိုင်ရရက်ွက်အုပ်ချုပ်ရေးမှူးဖွဲ့တွေကတအိမ်တဆင်းမော်တော်ဆိုင်ကယ်ဘီးခွန်တွေလိုက်လံကောက်နေကြရမှာကြိုတင်လိုက်လံကျင်းညာခြင်းဘာအတွက်ကောက်တယ်ဆိုတာကိုပြည်သူသိအောင်လိုက်လံရှင်းလင်းပြသခြင်းတွေမရှိဘဲကောက်ယူနေတာကြောင့်ဒေသခံတွေကခြေထမ်းမှုမရှိကြတာပါ။သူကဘိန်းဝင်လေကုံကူရောင်းဝယ်ရောမှာပြီးမှဆောင်းခဲ့ပြီးတဲ့အကုန်လုံးလောက်လာတယ်။လောက်လာဆိုသူ့ရဲ့စားရဲစားတန်းနေအခွင့်ဆောင်းလာရဲ့ဘာရဲ့ဆိုင်ငယ်ထဲမှာပါသွားတယ်။ကျွန်တော်တို့မှအိမ်မှာဘာမှမကြံခဲ့ဘူး။မကြံခဲ့တဲ့ဟာကိုသူတို့ကတောင်းနေလားတောင်းနေခါကြတော့သူတို့ကပြေသာလည်းဖြတ်ပြေသာဖြတ်ပြီးသွားပြီတဲ့။ဒီမှာပြေသာတစ်ခါဖြတ်ပြီးသွားရဲ့။သူကပြောလည်းပြောဖြတ်လည်းဖြတ်သွားတာပဲ။ license တက်တန်းတိုးစင်မှာဘီးကွန်ဆောင်းထားပြီးဖြစ်တယ်လို့ထက်ဆောင်မှုမလိုဘူးလို့ဒေသခံတယောက်ကအခုလိုပြောပါရယ်။ကာညာနာယုံလဲမာတယ်လို့ဘိန်းကုံ2500ဆောင်းခဲ့ရတယ်အဲ့လိုပြောတော့သူတို့ကမဟုတ်ဘူးတဲ့ဒါကတဲ့စီမံချက်နဲ့ကောက်တာတဲ့မဟုတ်ဘူးလို့ဘုဥ္စာကလို့ဘလို့စီမံချက်လဲလို့ကျွန်မတို့ရှင်းပြပါဆိုလို့ဆိုတော့2015 2016အတွဲတဲ့ရန်ပုံငွေအတွက်ကျွန်တော်တို့ကကောက်တာတဲ့အဲ့လိုလို့ကျွန်မတို့ဆိုင်ကဲ2016မှာတက်တန်းကုံမှာဖြစ်တဲ့အတွက်ကျွန်မတို့ပေးတဲ့ပတ်ဆက်ကဒီ2500 2016အထိပေးတဲ့ပတ်ဆက်ဖြစ်လို့ကျွန်မတို့မပေးနိုင်ဘူးလို့ဆိုတော့နန်းနေဆိုဂျိုင်းနေခွက်တွေနဲ့မိုးရွာနဲ့ရေရှမ်းခွက်တွေဂျိုင်းတွေနဲ့သူတို့ပြင်ဆင်ခြင်းဘာမှမရှိဘဲနဲ့ဒီဘင်းကုံတို့ဘာလို့စီပင်ကုံလားကောက်တယ်ဆိုလို့ရှိရင်ဒီလမ်းတွေကိုလည်းချောမုံအောင်ပြရမယ်လမ်းတွေဘာလဲကြဘာတစ်ခုမှမပြင်းမဲနဲ့ဒီအခွန်လေးလားကောက်ထားတော့ဒါမဖြစ်တဲ့ကိစ္စတစ်ခုလို့ပဲ2014 2015အဲ့ဒါသူ့ဘင်းကုံတက်ပလန်မျိုးပြလိုက်တယ်ပြတော့မဟုတ်ဘူးတဲ့ဒါ2015 2016တော့ကောက်တာတဲ့ဒါနိုင်မှုတဲ့အဲ့ဒါတကယ်လို့တက်ကျွန်မတက်တန်းတို့ဘယ်လိုလုပ်ရမလဲတက်တန်းတို့ရင်းနဲ့သူတို့ဘင်းကုံကိုဆောင်းမရဘူးပြလိုက်မဟုတ်ဘူးလို့ခါတိုင်းသူလို့ရှိရင်ဒီမှာဆောင်းပြီးသားကိုဟိုမှာပြန်ဆောင်ကောက်တယ်လို့နော်အဲ့လိုပြောလိုက်တယ်အဲ့တော့ဒါဥပပြလိုက်လို့ပြောတယ်2015ရိုးရတယ်မြို့နယ်စီပင်သားနဲ့နမိတ်မှာထားတဲ့15ရက်တဲ့ကြော်လွန်ထားရှိတဲ့ရင်တွေကိုတစ်နှစ်တစ်ခါဘီးကုန်နေနဲ့ကောက်ခံရပါတယ်အဓိကဆိုက်ခဲ့တယ်ဆိုရင်နှစ်နှစ်တစ်ကြိမ်တက်တန်းတိုးတာရှိတယ်ဟုတ်တယ်ကျွန်တော်တို့ရတာတစ်နှစ်စာပဲကျွန်တော်တို့ဘီးကုန်ကောက်ရနောက်တစ်ခါကျွန်တော်တို့ကတစ်နှစ်ကျွန်တော်တို့ကောက်ပြီးနောက်နှစ်ကျတော့ကျွန်တော်တို့ကသူကတက်တန်းလာမတိုးတဲ့အတွက်ကြောင့်ကျွန်တော်တို့ကောက်ရတာအင်းဒီမှာအင်းနေမှာလိုက်ကောက်ရတာကျွန်တော်တို့ကိုင်းစင်းပြီးကောက်ခံရတာရှိပါအဲ့လိုကိုင်းစင်းကောက်ခံရတဲ့အတွက်ကြောင့်သူတို့နားလည်မှုလွဲနေတာဖြစ်ပါလိမ့်မယ်ဟုတ်တယ်ကျွန်တော်တို့နှစ်ထပ်ကွန်းကောက်ခံတာမလုပ်ပါဘူးမော်တော်ဆိုင်ကယ်ဘီးကွန်များမကောက်ခံခင်ကိုမြို့နယ်စီပင်မှကောက်ခံမဲ့တက်ဆိုင်ရရက်ွက်နယ်မြေတွေကရက်ွက်အုပ်ချုပ်ရေးမှုတွေကိုအတိပေးတိုးစော်ပေးထားရန်ပြောကြားထားခဲ့ပေမဲ့ဒေသခံပြည်သူတွေကယနေ့ထိဘီးကွန်ကောက်ခံမဲ့အကြောင်းကိုကြိုတင်မသိတာကြောင့်ငွေပေးဆောင်ဖို့ကိုအစဉ်သင့်မဖြစ်မနေပဲဖြစ်နေကြပါတယ်။နောက်ပြီးကာညာနာရုံမှလိုင်စင်တက်တန်းတိုးစင်မှဝိတက်ခေါ်ဘီးကွန်ဆောင်ခဲ့ရတာတွေကြောင့်သူတို့အနေနဲ့ဆောင်ထားပြီးဖြစ်တယ်လို့သိထားပြီးအခုလိုက်ကောက်ခံနေခြင်းကလည်းနှစ်ထပ်ကွန်းအခွန်ဆောင်နေရတယ်လို့မျိုးဖြစ်နေတာကြောင့်ဒေသခံတွေကကြေနပ်မှုမရှိဖြစ်နေကြတာပါကျွန်တော်မင်းညိုပါခင်ဗျာ